တရားနိုင်တဲ့မင်္ဂလာမိကဟာရခိုင်တိုင်းအောင်လာပါတာအစီအစဉ်ယူဝရင်ကျေမှုနဲ့ရှိခိုက်တမိုင်းအစဉ်လာဖုန်းနံပါတ်3999 9000ခုံးဆိုင်တဲ့ဆိုပါမက်ဖရီဒီယိုအပန်တရားနေတဲ့တမန်ငါမီကဟက်ရခိုင်တန်ရောင်းသားဘာသာစီဆောင်ကိုအပီနာဆောင်နေကြတယ်မက်ရီဒီယိုရှိုက်ပိတ်သားရခိုင်ပြည်ရခိုင်သားပေါင်းရောကိုအကနေမှာထောက်လွှမ်းတောင်ဆက်ပြီးလောက်ကောင်ရှေကလူမျိုးခရကိုလန်ငါရှောင်းမပီလီကေဆိုရီကောင်ရှေမှာဖိုက်ပါရီအကောင်ရှေကိုတို့နေမြေကမလေးရှားနိုင်ငံပီနမ်ရောမှာရောက်ရှိနေရယ်ကိုမောင်တဝင်းကပရန်ပီကေတောင်ဆက်ပြီးထားတာဖိတ်ပါရီဟောက်ပါရန်ကျွန်တော်ရခိုင်တန်ရောင်းသားစီဆောင်ကိုဝေဖန်အကန်ညာတိနဲ့တီခရောင်းတီတောင်ဆုံနိုင်ဖို့အတွက်ဖုန်းနံပါတ်3999 9000 36ကို direct certificate တိကောင်လေးတောင်းဆိုနိုင်ပါ रे တိကောင်လေးတောင်းဆိုနိုင်ရင်ပဲဝေဖန်အကြံဉာဏ်လေးလေးပြပိုနိုင်ပါ रे ကျွန်တော်ရဲ့ရခိုင်တိုင်အောင်သားဘာသာအစီအစဉ်ကိုအပတ်စဉ်တလောင်းလာနဲ့ကရတာပလီနေတီမှာထောက်လောင်းပြီးနေပါ रे တလောင်းလာနေမှာဆလုံးရဲ့ Thai Sandor Shin ညစာတော့ငွားနိုင်ကနေ Crown Nation ဖြိုက်ပြီးကရတာပလီနေမှာ Thai Sandor Shin 17 နိုင်ကနေစနေနိုင်ရှင်ဖြိုက်ပါ रे အကနေရခိုင်တိုင်အောင်သားဘာသာအစီအစဉ်ကိုတောင်ဆက်ပြီးလို့ကကျွန်တော် DJ စင်မျိုးဖိုက်ပါရယ ဆလာဘီကေကျွန်တော်တို့မလေးရှားနိုင်ငံပီနမ်မြို့ကတောင်းဆိုထားတယ်ကွန်မောင်တဝင်းတောင်းဆိုထားတယ်လူမျိုးခရကိုလန်ငါရှောင်းမပီလီကေဆိုရီဂရန်ရှီကိုထောင်းလွှမ်းတောင်းဆက်ပြီးလာပါမယ်ဟောပါရောင်းဒင်းဟောင်းကနေပြီးကေကျွန်တော်တို့2000စတိုင်ခုနိုင်အီဗီလာရန်ကုန်တို့လက်ရီခါအပေါင်းရှောင်းမှားလိုက်တယ်စကားတခွန်းပါကျွန်တော်ရဲ့ရန်ကုန်တို့လက်ဖို့အတွက်ရာကနေမနာစိုက်တွေတို့မထွက်ခေါင်မိုးထဘက်ကပေါင်းအပေါင်းဆောင်ကနေပြီးကေကျွန်တော်ကိုခေါ်ပြီးကေဟေးငါမင်းရှိငါနေပြီးကေအပေါင်းဆောင်စကားတခွန်းမှားလိုက်ဆောင်ရဲဟောပြရမဆောင်ဇာဟောင်းပါလေရကေငါမင်းရှိအတွက်နေပြီးကေအပေါင်းဆောင်တို့လူကြီးသူမတိလက်ဆောင်ကန်ခရီစကားရှိတခွန်းကိုမှားလိုက်ဆောင်ရဲဆိုပနာဒီစကားကိုပရိုလိုက်စပါအပေါင်းဆောင်ကဇာပရိုလိုက်ဆိုကေလူတိုင်းပြည်မှာဘဝကရီပါဖို့အတွက်လော့ရောက်နီထိုင်ဂက်ကလေးတောင်းနေပြီကေလူမျိုးခရကိုလက်ငါရှောင်းမပိလိကေဆိုပြီးကေအပေါဆောင်ကပရိုလိုက်ပါရယ်ဟုတ်ပါရောယကေကျွန်တော်လေးနေပြီကေအပေါဆောင်ပရိုဆာကိုတစည်းဤလေးတောင်းနေပြီနားမလေလို့လက်ငါရှောင်းကိုမပိလိကေဆိုစာဇာအတိုက်ပဲလေးလို့ပရန်မေးလိုက်တယ်အပေါဆောင်ကိုရေခါအပေါဆောင်ကပရန်လို့မပရိုနိုင်သေး
ဟောတယ်မိကေဝါကြီးမတိမှာသိအတိုင်းပါကွန်ရှစ်တရားရာပိတ်ဒီကွန်ရှစ်တရားရာပိကေကွန်ရှစ်တရားရာပိစနဲ့နေမိကေလက်လက်ညှို့ရှင်မှာထုံးရှင်းတော်လကွန်တရားရာပိကေပါဇတ်ထိမှာမောထိပိတ်စနဲ့နေထိပိတ်ပြိမယာအဘောရှင်ကပြန်ပြို့ပါတယ်ငါမရှိလူဘွားမှာနေပြီးကေတိုးတက်အောင်မဖို့အတွက်အရူသေးပြီးတောင်းတဲ့လူကိုအရူသေးပြီးရဖို့ရပိုင်နေပြီးကေအရူသေးပြီးဒီခါငါမရှိမှာလက်စရှောင်းကိုအသွွန်ပြုလို့အရူသေးပြီးလီငါမရှိနေပြီးကေတိုးတက်အောင်မလိမ့်မယ်ဒီခါလူတယောက်မှာနေပြီးကေလက်ရှောင်းရှိစိတ်ခုစီဟင်းပါရမလားလူကြီးသူမတိကိုအရိုသေးပြုရခါလက်စရှောင်းကိုအသုံးပြုရရလူတဘဝရနေပြီးကအရှင်တန်အရိရလို့အင်းထောင်သားများပြုရခါနေပြီးကတမက်တပ်ပွေမှာယောက်ျားဖက်ကလက်ငှရှောင်းမမဖက်ကလက်ငှရှောင်းကိုပေါင်းဆက်ပြီးကပြီးကြပါရမလားညောင်ရှောင်းကိုနေပြီးကအင်းထောင်ပြုရလို့ခေါ်ရရပိုင်နေပြီးကအင်းထောင်ပြုရခါငါမရှိရဲရခိုင်သမတ်တွေမဟုတ်ဒီလူမျိုးခရနောင်းအင်းထောင်မှာပြုလူကြီးလို့အပေါင်းဆောင်ကပြုရှောင်းစာဘာရှောင်းကနေပြီးပြောပါရယ်ရကေလူမျိုးခါကိုလက်ငှရှောင်းပြီးလိုက်ကေကိုဘွားနိုင်နာရယ်ကိုလူမျိုးကိုရန်ကျစ်မှုကိုအဆိုင်အင်လာတိဆုံရှုံတတ်တယ်9မိနစ်ရှိကုန်နေပြီးအပေါင်းဆောင်တို့ထိမ့်သိမ့်ခါကရယ်ရခိုင်အမှု၌တိကိုအဆိုင်လာတိညောင်ပန်လက်ဆောင်ကန်ထိမ့်သိမ့်စီရှောင်းရယ်အပေါင်းဆောင်ကရောင်းပိုင်ပြုပနာနေပြီးကေစကားကိုအဆုံးသတ်လိုက်ပါရယ်တန်တော်လေးနေပြီးကေအပေါင်းဆောင်နတ်မှာတနာထိုင်ပဲရှိသုံးကြင်ခိုးပနာပရန်ထလာပါပန်ထလာပါရယ်ကျွန်တော်အပေါ်ချောင်းစကားကိုနေပြီးကေရခိုင်သူရခိုင်သားတို့အားလုံးစောင့်တိတ်နိုင်ကြပါစီဆိုပြနေပြီးကေအေးအကောင်အရှိကိုကျွန်တော်ဇင်မျိုးကနေလို့အဆုံးသတ်ပြီးလိုက်ပါရယ်အပိနာဆောင်နေတဲ့ပရိသတ်အပေါင်းလူတန်းသားနေပြီးကေပရမနာမြဝီပီကာဖလိုမျောလာပါရယ်ဟောပါရောက်အခုနေပြီးကေဟုတ်ပါရဲ့ကျွန်တော်နေပြီးကေရောက်ပိုင်နေပြီးတချို့တွေတော့ဟင်ကပါရဲ့လူမျိုးခါကိုလက်ငှရှောင်းပြီးလိုက်ရဆိုဇာနဲ့ကိုရဲရခိုင်ရိုးရာရန်ကျင်းမှုသည့်ရိုးရာရန်ကျင်းမှုသည့်ရခိုင်အမွေ၌သည့်ကိုနေပြီးကေမင်းဖြောက်ထားကလူတီလေးဟင်ကရပြန်မြောက်တော်ဖောင်းနေပြီးကေကျွန်တော်တို့ကိုရိုးရာကိုရန်ကျင်းမှုကိုနေပြီးလူမျိုးခါကိုလက်ငှရှောင်းပြီးလိုက်တော့ကိုရိုးရာကိုရန်ကျင်းမှုသည့်ကိုလက်ဆောင်ကန်ထိမ့်သိမ့်လူကလူတီတော်ဟင်ပါရဲ့ရောင်းစားကလို့နေပြီးကေလူမျိုးမျိုးစိုက်ဖုံဖုံဆိုစမဟုတ်ပါလားဟုတ်ပါရောလူမျိုးခါကိုနေပြီးကလက်ငါရှောင်းမပြီးလိကေဆိုရီအကန့်အရှိကိုရီဆက်ထားရဲကလောင်ရှောင်းကရန်နိုင်ဆိုဖိုက်ပါ